ဒီဘာဇီအချုပ်ဘုံအခြေခံဥပဒေနဲ့ပတ်သက်ပြီးတော့အဲ့ဘုံမှာခြေပြုပြီးတော့ကျွန်တော်တို့မြန်မာနိုင်ငံရှိနေမြောက်ခေါင်းဆောင်ကဥအောင်သူလာပြီးတော့ကျွန်တော် အမှန်သာသူတို့အလုံးမဟုတ်ဘူးသူဆွေရမို့ပြည်သူတွေရွေးချယ်တင်မြှောက်တဲ့အရသာအစိုးရတရက်ကနေဥဆောင်ပြီးတော့အဲ့မန်နိတ်ပါစနေကနေဥဆောင်ပြီးတော့ရေးဆွဲမှာဖြစ်တယ်အဲ့ဒါကိုသူတို့ကဥဆောင်ပြီးတော့ရေးဆွဲခဲ့တယ်အဲ့ထက်မှလည်းသူတို့စစ်အာဏာရှင်စနစ်တည်မြဲရေးအတွက်သူတို့ကဥတည်ပြီးတော့သူတို့ရဲ့ကာကွယ်ပိုင်ခွင့်တွေလုပ်ပိုင်ခွင့်တွေသူတို့စစ်တပ်သက်ဆိုးရှေးအတွက်ကို
ดูดิอ่ะดูดิเจ้ากูเฉิกคําอยู่ซวยอ่ะเลยกิษาဖြစ်တယ်ဒါကတည်ရည်ကြီးလုံငန်းစဉ်ဖြစ်တယ်ဒါဟာသူတို့ရဲ့လုပ်ပိုင်မှုမဟုတ်သူတို့ဟာမတရားသဖြင့်တစ်ဖက်တက်လုခဲ့တာဖြစ်တယ်ဒါတော့တိုင်းပြည်နဲ့လုံးဝအာဝန်ကြမှာဖြစ်ဘူးတိုင်းပြည်ပြည်သူတွေဟာဖိနှိပ်တဲ့ဖိနှိပ်ခံပြီးတော့ဒုက္ခဆင်းရဲတွေနဲ့မဲ့ဖွဲ့စည်းဖြစ်တယ်ဒါကျွန်တော်လက်ခံလို့မရဘူးအဲ့
ตัวนี้ก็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 ตัวนี้ก
ဒီ2018ဖွဲ့စည်းအုပ်ချုပ်မှုဥပဒေထဲမှာလုံးဝလက်ခံနေစရာမရှိတဲ့အကြောင်းချက်တွေကိုထောက်ပြမယ်။အဲ့ဒါကိုဆက်နွယ်ပြီးတော့2014ဆိုတဲ့ကိုရွေးကောက်ပွဲလုပ်တော့မယ်။အဲ့ဒီကိစ္စတွေကလည်းဒီ2018ကိုလက်မခံနေစရာရှိတဲ့အတွက်နောက်တွေ့ဆုံဆွေးနွေးဆိုတာလည်းကျွန်တော်ဘက်ကသဘောထားကြီးမှုတွေကလည်းစိတ်ကွင်းဆံမှုတစ်ခုလို့ကျွန်တော်ဖြစ်ခဲ့သွားပြီ။အိမ်မက်လို့ကျွန်တော်ဖြစ
ကျွန်တော်တို့ဟာတိုင်းပြည်ရဲ့လုံဆောင်မှုတွေဖြတ်သန်းတဲ့ဖြတ်သန်းထိုက်တဲ့နိုင်ငံဖြတ်သန်းမှုတွေပြည်သူတွေအတွက်လက်မခံတဲ့ဒီဖွဲ့စည်းအုပ်ချုပ်ပုံဥပဒေနဲ့ပတ်သက်တဲ့ကိစ္စတွေကိုကျွန်တော်တို့ဟာကိုယ်နိုင်ငံကိစ္စတွေမဟုတ်ဘဲနိုင်ငံတကာဆိုင်ရာကုလသမဂ်လုံခြုံရေးကောင်စီရတဆင့်လိုအပ်လိုအပ်တယ်လို့ကျူးလွန်ထားတဲ့အဲဒီနိုင်ငံတကာရာဇဝင်တရားဝန်ကိုတင်ပ